ကျွန်တော်တို့ဘလို့များလဲဆိုတာကျွန်တော်ဘလို့များလဲဆိုတာသိကျင်တယ်ဆိုလို့ရှိရင်ကျွန်တော်နဲ့လက်ကြည့်လဲပါ
Ya hocam. Hocam fakir pardon. Not culture,